အရှင်လေးလက်တိုက်ပြီးပါပြီဆိုတော့ဒါစိတ်တိုက်တော့ဟုတ်တယ်ဟုတ်ကဲ့ဆက်မောကြည့်တခုချင်းစီတော်မယူတော့အပြုံလိုက်ပေးပေးတယ်။ဒီခါလေးလေအားပါပြီးပြီးလို့ရှိရင်မမလေးကိုထည့်ရမှာ။မောင်လေးကမမကိုပြန်ပေးရမှာ။ဟုတ်တယ်။စာရွက်ကလေးပေးရမှာလို့။ပေးယူလေးလောက်ရမှာ။ဒါကိုစာပေးစာယူလှန်ကြည့်ပြီးတော့လှန်ကြည့်ပြီးမမကိုပေးရမှာ။လင်းကိုပေးရမှာ။ဟုတ်တယ်။စာပေးစာယူ။ဟုတ်လှန်ကြည့်ရအောင်။ရပြီ။ဖတ်ပြီးဖြေးပြီးတော့မပေးရဘူး။ဖတ်ပြရမှာ။ဟုတ်မောင်လေးကမမပိုက်ထားမှာ။မောင်လေးပိုက်ထားမှာ။ခဏတင်လာလိုက်မယ်။ဟုတ်ကဲ့ဟုတ်ကဲ့။စတိုင်စတိုင်ထိခိုက်မှာလို့။စတိုင်စတိုင်တွားထိခိုက်လို့မဖြစ်ဘူး။ဟုတ်တယ်။စတိုင်ရှိမှစားမှာမလားပြင်မယ်။ဟုတ်စတိုင်ရှိမှဗလာကြီးပဲ။ဆက်စီကြတဲ့မိန်းကလေးတွေကိုတွေ့ရင်တဲ့ဘယ်လိုနေရာတွေကိုအရင်ကြည့်တက်လဲဘယ်လိုနေရာလဲလေးပါပြီသက်ကဲကဲအဲ့တော့ဆက်စီမကြအောင်ပါဝင်းနေပါပါ sorry နော်ပါဝင်းနေကြတဲ့ခါဆက်စီကြတဲ့ကောင်မလေးမရှိဘူးဖြစ်နေဟုတ်ကဲ့ဟိုချစ်စီကောင်မလေးတွေပဲဖြစ်နေနော်ကျေလို့ဖြေရှာပါတယ်ဒီကဒီမှာဆိုရှင် elegant အဲဟိုမှာဆိုရှင် cute တိုက် cute တိုက်ဒီမှာကြတော့အဲ့ဒါကြတာခေးတိုက်တလောက်လာနေရအောင်ထိုင်းမှနေပြင်နေရအေးယူရီးယားတိုက်ယူရီးယားတိုက်အခုတော့ဖြေးဖြေးရအောင်ဖြေးမှာပေါ့အားလို့ဆိုရှင်မလေးရစစီကြရကွာအမေကစစီကြတည်ကြတယ်တပြီးတော့ထိုင်းတိုက်ထိုင်းတိုက်ဆော်ရီခဘယ်နေရာအရင်ကြည့်ရနေရာရင်ကြည့်လေဘယ်နေရာအရင်ကြည့်လဲဟိုနှစ်ဖူးလေးဟိုလားနှာခေါင်းလေးဟိုလားပေါ့နော်တော့လေလဲစလုပ်ကလေးဟိုလားဖြေးရခက်လောက်ခက်ခဲလားဖြေးရညလုံးဟုတ်လားတည်ကြလားညလုံးမဖြစ်နိုင်အောင်နော်မျက်လုံးပြီးတော့မှတခြားနေရာတွေပေါ့ဗျာ။အဟောတခြားနေရာတွေ။ဘယ်နေရာတွေ?အပေါ်တက်သွားလား?အောက်ဆင်းသွားလား?အဲ။အောက်ပဲဆင်းမျက်လုံးပေါ်တက်တယ်။ဘာလို့လဲ?ပေါ်တက်တယ်။တက်လို့မရတာ။စပီးလေးပါဗျာ။စပီးလေးပေါ်စပီးရမှာ။မတခြားကြလို့ရှင်။ဆွဲဆောင်မှုရှိရဆိုတော့ sexy ပေါ့လေ။ sexy ကြရဆိုတဲ့အခါမှာကျွန်တော်ပုံပေါ်ထားတဲ့ sexy ရကြတော့သူကသူ့ရဲ့ personality နဲ့သူ့ရဲ့အကြည့်တွေကနေစတယ်လို့ကျွန်တော်ကလည်းယူဆမိတာပေါ့။အဟောကြည့်ကြည့်မယ်ကြည့်မယ်။ကြည့်ကြအောင်။တွင်ပြင်လက္ခဏာကြတော့လောက်ယူလို့ရတယ်လေ။ဒါပေမဲ့အဓိကသူ့ရဲ့ဒီအကြည့်တွေကကိုယ့်အပေါ်မှာဆွဲဆောင်မှုရှိတာစပြီးဆက်စီကြတယ်။အဲပြီးတော့မှတခြားဟာတွေပေါ့လေ။ဒါကြည့်ကောင်းရှောက်ပြုံးနေတာပဲ။တကယ်တမ်းကြည့်စင်ကြည့်တယ်ဆိုတော့ကြည့်နေတာ။နေရာတော့ရှိတာပေါ့။နေရာတော့ရှိတာ။အဲ့တော့ဒီကစစ်တယ်ကေ။နေရာ။နေရာ။ဒါအဝိုက်ပေါ့နော်။အဝိုက်ပေါ့လေ။ဖြည့်တတ်တယ်နော်။ဟုတ်တယ်။ဖြည့်တတ်တယ်နော်။နေရာရတယ်။နေရာ။ဟိုကဝယ်တွေ့လိုက်ပါ။ချင်းမဝေ့သေးတာ။ဝေ့နေတာ။ဟဲ့လာပြီးလိုက်လိုက်တိုင်း။ဂျင်းစော့တဲ့အခါတဲ့။နော်လေလေမိတဲ့ခံစားချက်ကိုပြောပြပါလီလေမိရဤပေါတာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့တမိုင်းလိုက်ကြည့်ပဲဟာဟူရိုခွန်တို့ပေါ့ဟုတ်ကောင်းပါလေကျမ်းမာကြီးကတော့ဤပေါတဲ့နော်ဟုတ်တယ်နန်းနေမယ်ဟုတ်တယ်ဟုတ်တယ်မောင်လေးအမမောင်ထောက်ခံနေကြပါလို့ဟုတ်ရကြည့်နေမဲ့လေဘာပဲပြောကြအမထောက်ခံမထောက်ခံပဲအကျင့်ပါလေမဟုတ်ပါဘူးရှင်မဟုတ်ပါဘူးကျမမဟုတ်ပါဘူးအဲ့ဒါကျင်းဆိုင်ပေါက်တာပါရှင်ကျင်းမစောဖြစ်သေးပါဘူးရှင်အဲ့တော့ဒါပြောချင်တာပြောချင်တယ်အင်းခံစားချက်ခံစားချက်ကတော့တခါလေကြက်လို့ရှင်တော့ဒီအဲ့လိုမျိုးပါလေဟိုကျမကြီးကလေလေချင်းတဲ့ခါရှိလို့ရှင်တော့လူမတိရဲ့လူမရှိတဲ့နေရာကိုသွားတာပေါ့ဥပမာ locker room ပဲဖြစ်ဖြစ်တခြားအိမ်သာပဲဖြစ်ဖြစ်ပေါ့လေကျင်ခမ်းမကြီးတဲမှာဆိုလို့ရှင်လူရှင်းတဲ့ချိန်ဆိုရင်တော့ပေါက်တာပေါ့လေခိုင်းရှုလေးခိုင်းရှုတိုင်းရှုလေးမဟုတ်ဘူးဆိုလို့ရှင်အရန်နံလို့ဘာလို့လဲဆိုတော့လေကျွန်တော်တို့ဂျင်းစောရဲ့လူတွေကြတော့လေဟိုစားတဲ့အစားအစာတွေကကျုပ်တွေစားတယ်ကျုပ်တော်မှကျွန်တော်တို့ဆိုလို့ရှင်တကယ်အခုလက်တော်ဆိုလို့ရှင်မနေ့ဆိုလို့ရှင်ကျွန်တော်ကျုပ်က10လုံး15လုံးစားတယ်ညဆိုလို့ရှင်10လုံး15လုံးစားအဲ့တော့ဒီနေ့ကိုအလုံး30လုံးဟမ်အနှစ်ပါစားအနှစ်မစားဘူးယောဂကြတော့maybe 1 2ဒီလောက်ဆိုတော့အဲ့ဒါတွေစားရတယ်ပြီးတော့ကြက်သားတွေစားတယ်အသားတွေကြက်ဥတွေစားတာများတဲ့ခါကျတော့ခန္ဓာကိုယ်တက်ထွက်တဲ့အရာတွေကစိုးတယ်ဟိုချွေးပဲဖြစ်ဖြစ်မဲသားစားဘူးဆိုတော့ကျွန်တော်မဲသားမစားတော့မစားမစားချွေးနဲ့အရင်တော့မနမ်းဘူးဒါပေမဲ့ဤပေါက်တဲ့ခါရင်းနေတယ်ကိုယ်ဤတော်ကိုတခါကျမခံချင်ဘူးတဲ့ဟုတ်ပါဘူးလို့ပြတာဆိုတော့ရပြီလားဆရာပြောပါအရင်ကျေးဇူးတင်တယ်ခွေးမောင်လေးကလီတီနေချာချာပြရတော့ခုတော့မူးနေပြီခုတော့မောင်လေးရဲ့အကြည့်တွေကမောင်တို့တော်တော်မူးနေတာဖွင့်လင်းတော့နေဟာအခေကျွန်တော်မဖြစ်ဘူးဆိုရင်ဘာဘာလုပ်ခိုင်းမလဲအာကျွန်တော်လည်းထားလိုက်ပေါ့ရတယ်ဟုတ်လားအဲရှောက်သီးတုတ်တို့ငဖဲတုတ်တို့ကြားတိုင်းမှာတော့အဲ့လိုကြွေးရတယ်ဆိုင်လေးရောရှိရင်စင်းစီမှာဆိုင်လေးတက္ကသိုလ်ဘွားတော့ဟာတဲ့တက္ကသိုလ်ဘွားတော့အင်းတက္ကသိုလ်ကျောင်းသားဘွားတော့ crush ဘူးတဲ့ကောင်မလေးရာတဲ့အခုချိန်လက်ထက်ကိုတောင်းလာခဲ့လက်ခံမာလာငင်းမာလာတဲ့သူရကြအောင်ရပါပြီလားသူကြက်တော်များရနေကြပြီဘာဖြစ်အသက်30အများကြီးပေါ့ crush တာလေအေးပေါ့မဟုတ်လေဟုတ်မလားအဲ့မှာတကယ်ကောင်မလေးသူ့ရောက်ကြရလောက်ပြီ30ကသူကတော်တော်များကြရသူရောက်ကြရလောက်ပြီဆိုတော့တယောက်တည်းမဟုတ်ဘူးဟုတ်တက္ကသိုလ်တောင်းကဘယ်လိုပုံစံကျွန်တော်တက္ကသိုလ်နောက်ဆုံးကျွန်တော်ကဒီ B7 လေ
civil engineering ကိုကျွန်တော်ကနောက်ဆုံးနှစ်ရောက်တော့မှကျွန်တော်အနုပညာလုပ်တွေဆက်လုပ်တာ။ဆိုတော့အဲ့လိုမျိုးဆိုအရှိပိုင်းကဟာတွေကရိုးတန်းပုံမှန်ចောင်းသားဘဝပဲရှိတာ။ဂိမ်းဆော့တာဘာညာလဲဆိုတော့အခုလောက်ပိတ်မိတ်ညံ့ညံ့လေးပဲရှိတာ။ပိတ်မိတ်ညံ့ညံ့ဒါမဲ့ပညာဝင်းမဲ့လေအဲ့တုန်းကကျောင်းတော့လည်းကင်းပါပဲမ။ဩကင်းကြီးရှင်းရှင်းနေတာ။ကျောင်းကျွားတာတော့မဟုတ်ဘူး။ကျောင်းကြီးရှင်းရှင်းနေတာ။ကင်းပေါ့။အမကတော့ကျွတ်။အခန့်ကင်းပေါ့။အခန့်ကင်းပေါ့။အောင်ရဲတော့အမကင်းအမကတော့ကျွတ်။ဒါမဲ့ဒါမဲ့အတွင်းထဲပဲနေကြတာပဲ။တက္ကသိုလ်ဘွားတော့က crash ဘူးတဲ့ကောင်မလေးရှိရဲ။ချော်လား။အခုဒီ season ကြည့်နေမှာတော့ကျွန်တော်လည်းပြောတတ်ပါဘူး။ဒါမဲ့လေပြောပြလိုက်ပါမယ်။ပြောပြလိုက်ပါမယ်။ကျွန်တော် major မှာဆိုလို့ရှိရင်ကျွန်တော်က civil ။ဒါမဲ့အကောင်မလေးကကျတော့ easy ။ဩ easy ။ဒါ easy ဆိုတာတည်ရတယ်မယ်။ကောင်မလေးအများစုကရောက်လာပြီဆိုလို့ချောချောလတ်လတ်လေးရှိတာအာခီတို့ EC တို့ပဲရှိတာအာခီဆိုလို့ချောချောလတ်လတ်လေးရှိတယ်ဥမာလေးဘာလေးတွေပေါ့အဲ့ဒါဒီ EC ကတော့ EC ကွင်းဟုတ်တယ်မှာအဲ့ကောင်မလေးတို့တော့မောင်ရဲ့ EC ဘာကွင်းလဲကျွန်တော် Civic King Civic King အဲ့မ Civic မှာဆိုလို့ရှိရင်တော့ကျွန်တော် The Whole King တော့မဟုတ်ဘူးကျွန်တော်အခန်းကင်းပဲရှိတာအခန်းကင်းကျွန်တော်မကင်းနေကြဘူး။တော့ EC မှာကျတော့အကောင်မလေးကကျတော့ The Whole Queen ။အော် The Whole Queen ။တော့ချောတယ်။ရဲ့လေးရှိ။ level กว่า level กว่า level กว่า။တော့ကိုဘယ်လိုလဲ။တောင်းတော့နေ။အဲ့လိုမင်းတို့ဖက်ထူးစီးရယ်ဆိုတော့အမတော်တိတ်မကြိုက်ဘူးဗျာကျွန်တော်တိတ်မကြိုက်ဘူးတိတ်မကြိုက်ဘူးအနေနဲ့အတန်းကင်းလောက်ပဲရှိတာပေါ့နော်တက်လာနေပေါ့နော်ဟုတ်တယ်ဟုတ်တယ်တောက်ချပေါ့နော်အခုချိန်မှာလက်ထက်ခွင့်တောင်းလာခဲ့မယ်ဆိုရင်လက်ထက်ခွင့်တောင်းမှာမဟုတ်လားသူကလေးရဲ့အိမ်တော်တွေပါကြာနေတာပြီအားမရဆရာကြီးခရစ်တော့တောင်းလာခဲ့မယ်ဆိုရင်ရောတောင်းလာငယ်တော့အခုချိန်မှာဆိုလို့ရှင်တော့ဘယ်လိုပြောရမလဲညင်းမှာပေါ့အော်ညင်းတော့မှာညင်းမှာဘာဖြစ်လို့ဆိုတော့အခုချိန်မှာကျတော့ကျွန်တော်တို့ကအရေးကြီးဆုံးကမိဘပေါ့ဘဝမှာအရေးကြီးဆုံးကမိဘပဲလေတဲ့မိဘရဲ့စံနာမပါပဲနဲ့ဒီချိန်မှာကျွန်တော်ဘာမှမလုပ်ဘူးနော်ဒီမှာဒီဘက်ကဒီဘက်မှာထိုင်နေတာလေမိဘပဲမလေးမိဘပါသေးပေါ့နော်မိဘရိုသေးရမယ်နော်ကိုကိုဖဖေးနေကောင်းပါကောင်းနေလေးအတွက်လည်းမကင်းသေးရင်ထချားရဲကဲတော့တခုဟမ်ဟာအဲ့ဒါယူလေးအိုင်မမဟုတ်တာဟုတ်လားเออเออกูลาจะเลยกูยูฟี่อ่ะมาเลยป่ะๆแล้วกูเนี่ยอตูเด้ต้วยแผ่เตยุส่องบูเด้เมนทมี้ดิเด้กะเด้บดุเนี่ยต้วยปีเตยุส่องเนี่ยขาจ้ายิงขုံซ้องเลยเด้นามเนี่ยตะกั่วเปียๆป่ะเปียไล่ดออ่ะโอเคเดี๋ยวจะเลยจ่อไล่ป่ะไม่กล้ามากเมนทมี้เนี่ยไอ้หนองจ่าไปแล้วไม่กล้าเลยเบ้ดิบาดิชื่อนี่ไม่กล้าเนาะเนาะโอเคโอเคจ่าดิชื่อไม่กล้าจ่าจ่าตู้เนี่ยโหป่ะอยู่ตะไคแค่ขาจ่าเราไม่กล้าโอเคอ่ะไม่กล้าตะนำเองเนี่ยပြောมาซะเลยนี่เนาะอยากจ่าเบ้ดิจ่าเบ้ดิอ่ะอะมาก็ไม่รู้เว้ยไม่ผิดจริงๆเลยว่าที่ไก่ได้ขาเนี่ยเบ้ดิอ้าหน่าเสียยังไม่ผิดแต่เว้ยรู้อยากจ่าเยอะเลยอ่ะว่าหมดตะเกณฑ์นั้นปุ๊บเลยပြောมาเลยสรุปရှင်เลยไม่ผิดหรอกโอ้มาเลยกาวมากาวมากาวมากาวจะที่ไก่เตะคุณนึกว่ามองน้ำมาเลยจ้ามากาวมากาวนำไปนี่ดีกว่าสิไปกาวมาเลยเนาะฮะแล้วตะกุเลยแทจ่องมาพี่นี่จ่องไม่อ่ะดูดิอ่ะพี่เล็กตัวอ้าถ้าเนี่ยปูเถิงจ้าถ้าผมไม่ได้จังหน้าพี่นี่นะอะไรเงี้ยถ้าป่าเลยกูตะเปียวส่องเลยเมนทมี่เนี่ยอ่ะเกยซ้องเมนทมี่เนี่ยเนี่ยเปียวป่าเลยอ่ะเดี๋ยวอ่ะเปลี่ยนผัดเปียเลยมาเลยเปลี่ยนพี่อย่างซิเปียวกูเนี่ยตั้วแพทย์ตะยอส่องเลยเมนทมี่เนี่ยอ่ะเกยซ้องตัวนำไปนี่ดีกว่าเปียวป่าได้เกยซ้องတော့တခါပဲစကိတ်လုပ်ရရလားဟုတ်တယ်ဟုတ်တယ်ဟုတ်လားဟုတ်တယ်အခုချက်ချင်းဟုတ်တယ်ဟုတ်ပြောကြည့်ဟာတော့ပြီမပြတ်အောင်မယ်ဒီစီဇန်ကြည့်လို့ရှင်ဟဲ့ကိတ်ကြတာကိတ်ကြဆိုတာဒါကောင်းကြတာဘုကမှာကိတ်ချင်လို့ကိုယ်ဆိုမကိတ်လို့လေကိတ်ချင်လို့ခုနကတွေ့မဲ့တစ်ဆင်းကမှမှာတော့လို့ဟန်ဒီကမီနော့စတိုအဲ့လိုမျိုးလေးတွေပေါ့နော်လို့စစ်စင်ပေါ့ဟာသူလည်းပြောပါရပါလေဟုတ်ပါပေါ့လေသူပြောပါဟမ်တကယ်ပေါ့မင်းသမီးတွေကနော်မင်းသမီးတွေကအဲ့ကလေးလက်ရှိတယ်ဟုတ်တယ်ဟုတ်တယ်အဲဟွာပဲသူတို့လိုက်ဖက်မှာပဲတကုံဖက်ပဲနေတယ်ဟုတ်လားပြည့်ပြည့်ပြည့်လို့ပြည့်လို့ဖက်မှာပဲနေတာဟုတ်လားဟုတ်လားအဲ့ဒါမင်းကဝတ်သိနေဘူးတော့မယူသေးဘူးယူတော့ပါအဲ့ဆိုဟောရပါဘာဖြစ်ပါဘူးဒီစားရရှိမှာပေါ့ဆောလွတ်ပါရဲ့ဒီကပဲကျွန်တော်လမ်းပြလိုက်ပါမယ်နော်အမအီချောဘူးဟုတ်ပါတယ်ဟုတ်ကဲ့လေအဲ့ဒါဟုတ်တယ်လေနော်ဟုတ်တာလေနော်တကယ်လည်းတကယ်လည်းတော့လေတကယ်လည်းလမ်းကျောင်းဘီကူပဲရှိတာဟုတ်တယ်ဟုတ်တယ်ဟာရေဟုတ်ကူပေါ့ပြန်နေပြီးတော့ပြည့်စီမရှိခွလို့ပါသူတို့ဖြေတိုင်းလို့သူတို့ကြသူတို့ကြပြည့်မနေလေကိတ်တာလက်ခံလေချောရေပြည့်မပါဘူးဒါတော့ကြည့်မိသွားရင်တော့ဒီခုခုပြည့်ဆာရောလာရပေါ့လာရတော့တတ်တတ်တာပေါ့ဖက်ပြအောင်ပါဘယ်ဖက်ပြအောင်ကိုပါအဲ့ရဲ့ရဲ့တော့ဘလို့စိတ်ကူးတွေကြောင်းတဲ့မိမတယောက်ဟာထပ်ပို့ယူမယ်လို့ဆုံးဖြတ်ထားတာလေဟုတ်လားအဲ့ဆိုရှယ်မီဒီယာမှာပြောပြပူတာဟုတ်လားအာဟိုအရင်တော့ရှောက်ပြောထားတယ်ဒီမှာပါကိုကကတော့မေ့နေဘလို့စိတ်ကူးတွေကြောင်းမိမတယောက်ထပ်ပို့ယူမယ်လို့ဆုံးဖြတ်ထားလေအမလေးထိန်းကြတော့ဟာဘလို့ပြောလဲဆိုတော့လေကြိုက်နာပြန်ပါလေအဲ့လိုစိုက်တက်မှာဆိုလို့စိုက်မှာစိုင်းမှာစတိုင်နဲ့ပြပြမယ်အဲ့
ဒါကတော့အခုကြည့်နေတဲ့ဒူတွေထဲမှာကျွန်တော်နဲ့တူတူအဖီလင်တူတဲ့ဒူတွေလည်းပါရမှာပေါ့လေတဲ့လူဆိုတာတခါကျတော့ရှင် honest one ပဲလိုချင်ကြတာလောကကြီးမှာလေတဲ့မလားကိုယ့်အပေါ်ကိုရိုးသားရဲ့လူကိုကိုယ့်ရဲ့လက်တွဲပေါ်ပြင်းနေကိုကတွဲချင်ကြတာဒါပေမဲ့ honest one ရပြီးသွားလေဆိုလို့ရှင် honest one နဲ့မလွန်လောက် pretty one လိုချင်မြန်အော Oh my god that'sဒါတော့အခုကြည့်နေတဲ့ဒီယောက်ျားတွေအကုန်လုံးတိမှာပဲ။ယောက်ျားကတော့မသိဒီမှာကင်မရာမန်တွေအကုန်လုံးပြုံးပြုံးသွားတယ်။ကင်မရာဟုတ်တယ်တဲ့သူတို့အောင်လုပ်တယ်။ဆိုတော့ဒါဆိုကျွန်တော် honest one ရအရင်ရှာမှာပဲဗျာ။ဒါ from me ဆိုလို့ရှင် honest one ရပါရင် pretty one oh my god အဲ့နောက်ခုရပါ boy boy ဆိုရင် hottest one ပေါ့အဲ့တော့ကိုရရှာလေဟဲ့ကိုရီဇခင်သားသူကဘာထားလို့စားလာစားလေစားပါတိပါစားလေဆိုတဲ့ဟာမှာကျွတ်ပြမစားလေဆိုတာ90ရာခိုင်နှုန်းအမှန်ပါတယ်တဲ့ဟုတ်တယ်တည်ရဲ့တည်ရဲ့တည်ရဲ့ဟုတ်တယ်ဟုတ်တယ်အမထောက်ခံပေးလို့ဒီမှာဟုတ်တယ်ရောပထမတည်းရောတော့ပြည့်ဖို့ဆက်တတ်တယ်ဟာလာတုံးရောက်နော်အာချစ်သူနဲ့တဲ့အမှုပညာနှစ်ခုတည်းကတစ်ခုကိုရွေးရမယ်ဆိုရင်ဘာကိုရွေးချင်မှာလဲတဲ့လင်းဆိုရင်ဘာရွေးမှာလူရှိမေးရတယ်เปลี่ยนไม่ได้หรอกบางเรื่องไปอ่ะเลยบ่เข้าไปหรอกลิ้นส่วนอย่าบายืมอนุปัญญาบ่ฮะอนุปัญญาบ่แน่อยู่แล้วเฉยมั้ยเนี่ยเฉยมั้ยเนี่ยก็มันไปอ่ะอนุปัญญาอย่าไปอ่ะฉิบคุณน่ะว่าคุณน่ะว่ารู้บ่เนาะเฮ้ยเจ๊เตี้ยน่ะอภิเผ่งเนี่ยจ๊ะตะเต้นน่ะจ๋ามันดูเนาะอภิอ่ะเนาะอภิอ่ะยังตูญีเนาะสอจนเราตัวก็จ้ะรอฉิตูเนี่ยอนุปัญญาเนี่ยอ่ะအခုတည်းတစ်ခုရွေးရမယ်ဆိုလို့ရှင်တော့လက်ရှိစိတ်အနေထားနဲ့ဆိုလို့ရှင်တော့အမှုပညာပဲကျွန်ရွေးမှာပါ။အင်းလက်ရှိအခုဖြစ်နေတဲ့ပုံစံနဲ့ဆိုလို့ရှင်တော့အမှုပညာကျွန်တော်လုပ်ချင်တဲ့ကျွန်တော်ပုံဖော်ပြချင်တဲ့ဇာတ်ကားပုံစံတွေကျွန်တော်ပြချင်တဲ့ character တွေအများကြီးရှိသေးတယ်။အဲ့တော့ကျွန်တော်ဒါအမှုပညာကိုအရင်ဦးစားပေးမှာပါ။ချစ်သူကကြတော့ maybe တွားနေတဲ့အန်းတချို့အကွေမှာတွေ့ကောင်းလဲတွေ့နိုင်တယ်။ဒါပေမဲ့ချစ်သူဆိုတဲ့သဘောတဘာဝကလည်းကိုယ်ချစ်ပြီဆိုလို့ရှင်ကိုယ့်ရဲ့ချစ်သူပါရမီဖြည့်ပေးရမှာပဲလေ။တယ်မလားအဲ့တော့ကျွန်တော်သွားကျင်တဲ့အမှုပညာလမ်းကြောင်းသူပါရမီဖြည့်မယ်ဆိုလို့ရှင်တော့ပို့အကောင့်လုပ်ဖြစ်မှာပေါ့ဆိုတော့အမှုပညာကဦးစားပေးမှာအမှုပညာလည်းကောင်းပါတယ်ပါရွှေသမီးနဲ့ကားလေးကားနော်နော်ရွှေသမီးနဲ့ကောင်းတယ်ကောင်းနော်ရွှေသမီးကောင်းတယ်ဟုတ်ဆောင်ဟုတ်ဆောင်ဒီလိုပဲလာဝဲပါလေပေါ့နော်သူတည်းမတ်တစိုင်ဒီမီတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်ရွှေသမီးကကိုသပီးဆိုတော့လေရွှေသမီးလည်းကောင်းတယ်ဆိုရဟာဒါတော့ပြဿနာရှိမဲ့နေသားရှိအမှုပညာရှင်နဲ့တံငယ်ချင်းတွေတဲ့မှာရီးစားအများဆုံးသူ2ယောက်ကိုတဲ့နာမည်တကွာပို့တော့ပေါ့ဟုတ်တယ်ဟုတ်တယ်ရှိပါပဲခုနလိုပြော Hottest One တို့နာမည်တကွာ2 Hottest One တို့ဒါတားလေးကြော်လို့မရဘူးလားမရမရတော့တခုမရတော့တခုကြော်မရတော့အဲကို2အောင်ရှိမယ်ရီးစားများရီးစားများဆိုကိုကိုယ်တိုင်ပါဝင်ဆိုလဲဖြည့်လိုက်ပေါ့ဟာကျွန်တော်အရင်ယူတာတာမဟုတ်ဘူးယူတာတယ်ရှင်းနေထင်မဲ့ပေါ့ရှင်နဲ့ညီမလေးပဲရှင်နဲ့ညီမလေးတဲ့အတက်ကကြီးလာတဲ့ခါကျတော့သူကဒေါင်းနေတယ်ညီလေးကလည်းဝါးနေပြီဆိုတော့ညီမလေးဝါးနေပြီဆိုညီမလေးတွေပဲတမီးနဲ့အမီးနဲ့လာရဆိုရှင်တမီးကိုပဲအမီးတမီးကိုဝါးချင်ကြည့်ဝါးတယ်တော့မကောင်းတာနေလေးပဲလားဆိုဆိုတော့ဒါနည်းနည်းရှော့ရှိတယ်ဗျကျွတ်တငယ်ချင်းနဲ့အမှုပညာထဲမှာတငယ်ချင်းဆိုပြီးတော့နှစ်နှစ်ကကပေါင်းတဲ့တငယ်ချင်းနဲတယ်နဲတယ်ဆိုတော့ရှိတာလည်းတဦးတီးတော့တယောက်ပြပြပါဆိုရှင်တိုင်ရွန်ပဲရှိရတန်ရောများလားဆိုတော့မများပါတကယ်ချင်းတန်ရောများတယ်ဘုခုနဲ့လဲဆောင်းဝမှာလုံးနေချက်ဖတ်ခွကြမှာဆိုတော့ဟုတ်လားလာကုန်မှာပါတန်ရောဟိုဟာအရင်တော့ကတော့သူအဲ့လိုဖြစ်ခဲ့မှာပေါ့လေအခုကတော့တော်ငြိမ်သွားပါပြီကောင်းပါပြီအခုကတော့ဟိုသူတော်ကောင်းကြီးဖြစ်သွားပြီဟုတ်ပါတရားတရားပဲလို့ဖြတ်တရားပဲပတိပဲစိတ်တော့အရင်တော့ကသူ့ဘွဲရှိတာပေါ့နော်ตู้เว้ยสิอ่ะตู้เว้ยสิล่ะอะเย็นน้องอ่ะเนาะตะไงจิตะแล้วก็ยาเลยอะเย็นน้องอ่ะเนาะกูก็รออะเย็นอ่ะเนี่ยกูอ่ะยังยังกูตีจีพี่รอยิงแจ่ได้กองนี้ตบขึ้นตัวเลยเออลูกกองนี้กองนี้ครับครับโอเคโอเคห่มมาป่ะห่มมาป่ะเนี่ยเต็นละซ่ายาวไปป่ะโอเคๆตูเนี่ยจนเนี่ยแหละนุปัญญาล็อกเกอร์เนี่ยมานี่กูนี้บ้าหลุขึ้นเนี่ยอ๋ออืมตูเนี่ยกล้าจีเลยเนาะโอเคตูอ่ะคุณทําไมอ่ะเตไปဟုတ်လားဘာလို့လိုက်တာလဲဘာလို့လိုက်လို့လဲအော်ဇက်ကားရိုက်တာများဇက်ကားရိုက်တဲ့ခါကျတော့ဟိုဟာလေးဟိုဘယ်လိုရမလဲဂျင်းစောဖို့တော့အချိန်မရှိတော့ဘူး training ပုံမှန်မဖြစ်တော့တာအဲ့လိုဖြစ်တာကျွန်တော်ကတော့ခုကဒီကျွန်တော်ရဲ့ရီမက်ချက် target လေးရှိလို့ကျွန်တော်ကခဏကိုတစ်ချက်ပြန်စောင့်နေတာပေါ့လေအခုလာမယ့်၈လပိုင်းကျလို့ရှိရင်ကျွန်တော်ကြော်ညာကြီးတခုရိုက်ဖို့ရှိတယ်အဲပြီးသွားလို့ရှိရင်တော့ကျွန်တော်ရဲ့ကျွန်တော်နှစ်တိုင်းကျွန်တော် motivation video ရိုက်တယ်ဂျင်း workout video တွေလေအရင်တော့ဆိုရိုက်တယ်ဒါမရိုက်ဖြစ်တာက၃နှစ်လောက်ကြာပြီကြားထဲမှာကိုဗစ်တွေရောခြားကိစ္စတွေဖြစ်တဲ့အခါကျတော့မရိုက်ဖြစ်ဘူးပေါ့လေအဲ့တော့ကျွန်တော်ပြန်ရိုက်မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချလာလို့ဆိုတော့ဒီချာလေးပြန်ဆောင်းနေတာပေါ့လေဆိုတော့ကိုကိုကိုကောင်းတာ
กันจีเอ้ยนั่นลงนะเนี่ยมาเมนคลีมอเรดิเดมาหาตั๋วป่ะพี่แค่มาเลยเปล่าเลยမော်ရယ်စံချိန်ကိုမှီတဲ့မျိုးသမီးမော်ရယ်တယောက်ကိုနာမည်နဲ့တကွာရွေးထုတ်ပေးပါတယ်။ဒါပြောလို့ရပါတယ်။ရှင်းပါတယ်။ဒါကိုယ်ကနေပေါ်ပြပေးရမယ်ရှင်းလို့။ဒါဖြစ်နေတဲ့ဟာကိုလက်ခံရမှာပဲ။ဒါကိုလည်းမြင်တယ်လေ။ဟုတ်တယ်လေ။တော်တော့ကျွန်တော်စိတ်ထဲမှာအရင်ကတည်းကအဲ့လိုမျိုးမော်ရယ်ထဲမှာအကြိုက်ဆုံးမော်ရယ်က၃ယောက်ရှိတယ်ဗျာ။မတရားပွဲပြောရမှာ။တရားပွဲပြောမှာ။ Yes ။တရားပွဲပြောမှာ။တရားပွဲတော့။တရားပွဲပြောမှာ။တရားပွဲ။ကိုယ်လည်းတရားပွဲကိုယ်မေးလိုက်တရားပွဲပြောမှာ။ဘာတူလဲ။နာမည်ဘယ်နှလုံးလဲ။အဲတနင်္ဂနွေနေ့စာ။နှလုံးလား။ตรงຫນຫຼົງເດຫນຫຼົງເດລູမျိုးຈາລີເບເຮົາເດໂອເຄປົ່ງຊາມມານີ້ຫ້າດາເບເນາະໂອເຄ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 ໂອပိုပြီးအထာကြတယ်ဟိုအထာကြတဲ့ look back ကိုတွားတာဗောလေဒီမှာသူအရင်တော့အရင်သူ့ရဲ့ဖြတ်တန်းတွေ live stream လုံးဝဒီမှာနိုင်ငံခြားမော်ဒယ်တွေဖြတ်တန်းတွေလိုမျိုးဖြတ်တန်းနေတာအဲ့အဲ့လိုမျိုးပေါ့နော်လူမျိုးလည်းတူလူမျိုးလည်းတူတယ်ကောင်းတယ်ကောင်းတယ်တကယ်ချင်းသူတို့နဲ့ဆိုတော့တကယ်ချင်းပါပဲတရားပွဲပြောလို့နည်းရောက်တော့လိုက်တယ်မရအောင်ခင်ပြုတ်မတည်ရင်နောက်ဆုံးတခုအဲလေဟာမင်းနောက်ဆုံးကျုပ်စင်ကျော်လိုက်တော့မဒါကျော်လိုက်တော့ကြော်လို့မရဟုတ်လားကြော်မလားဆိုကြော်လို့ရမှာဟုတ်ကြော်မလားကြော်လိုက်နှစ်ခုဖြစ်သွားမှာပေါ့နော်အေးကြော်လိုက်ပါပေါင်းလေးမမရှက်လို့ရတာဘယ်ကြောင့်လဲနောက်မှတိတ်တိတ်ကလေးပေါ့နောက်မှတိတ်တိတ်ကလေးပေါ့နောက်မှတိတ်တိတ်မမပဲဖျက်ပြလိုက်ကြော်လိုက်ပါဟိုမမတော့မရဘူးမရဘူးမရဘူးအရန်ဆစ်ဆရာကောင်းတဲ့လင်းလင်းကိုမှုမှွေပေးမလားမပါကြော်လားစာလေးလို့ထားလို့မောင်ရောက်ကြတယ်ဘာလို့လဲကြော်တော့မတရားဖြစ်နေတယောက်တည်းဖြစ်နေ၃ယောက်လုံးပေးပေးရမှာနော်၃ယောက်တည်း၃ယောက်လုံးလည်းကဲသပင်းတက်ပြီးသွားပြီဟိုဘာမှမဖြစ်သေးဘူးကဲသပင်းတက်ပြီးသွားပြီမရဘူးမရဘူးဆိုပြီးသပင်းတက်ပြီးသွားတက်ပြီးသွားပြီဘယ်လိုပါနဲ့ကြော်လိုက်ပါအေးကြော်လိုက်ပါဟာကြော်လိုက်ပါလေစီစီပြေးမောတစ်ဖက်ကင်မရာနောက်ွယ်လေးတစ်ဖက်ကနောက်ွယ်လေးမှာနောက်ဆုံးတစ်ခုနောက်ဆုံးတစ်ခုဟာတကယ်လို့တဲ့ဟာကျုပ်စီအော်ကောင်းပါတယ်ရန်ကစားတယ်ပါလေကိုလည်းရန်နဲ့တကူရန်ကစားစီကိုလည်းဖန်နေတဲ့ surprise တကယ်လို့ထက်ဦးထွက်ကားတဲ့ကိုကိုတဲ့လက်ထက်ကိုတောင်းလာခဲ့မယ်ဆိုရင်ဘာလို့ကစားလဲပြရလေးစားစားထုံးထော်ယောက်ျားကြီးကျုပ်တည်တယ်လက်ခံမလားညင်းမလားညင်းမယ်ဆိုရင်လည်းဘာကြောင့်လဲဆိုပြပတ်ပြပါတဲ့ကြိုးလိုက်ရုံပါပဲဘာမှလည်းမခဲပါဒါကလက်တွေ့လို့ခိုင်းတာမဟုတ်ခုနဟာအမလည်း short ရှိတယ်တောင်းလေးကြည့်တယ်တောင်းလေးကြည့်တယ်တောင်းလေးတော့မရှိပါဘူးမော်ရာလေးကိုမျိုးသားလားငယ်ချင်းကြည့်ပါဦးကဲဆိုတော့ဘယ်နဲ့ဒါကြောင့်ကျွန်တော်တို့ဂျားထဲမှာဟိုဖြစ်တယ်ဖြစ်တာရှိရဲ့ကိစ္စတွေတခုကကြတော့အဲတော်တော်များများကျွန်တော်မော်ဒယ်တို့မင်းသားတို့ဆိုရှင်ပြည်သက်များစွာတည်ရမလားချစ်တဲ့ခင်နဲ့စိတ်နဲ့တခါကျလို့ရှိအထင်းတွေမှာမှားမိတယ်တည်ရမလားအဲဟိုခုနကတော့လို့ပေါ့ဟိုဒီအဲ့လိုမျိုးဘီယာတို့ဘာလို့ညာတို့ပေါ့တကယ်တမ်းကျတော့ကျွန်တော်တို့ကတခါကျလို့ရှိထထုတ်လို့ဆိုလို့ရှင်လေကျွန်တော်တို့ ਨੇ ဟိုအရင်ကလေးကပေါင်းလာတယ်ညီလေးပဲလေသူဆိုလို့ရှင်လေရှည်ပဲနော်အဲပါရှိရဲ့။ဒါကကိုင်းကြီးဘူးတော့တည်ပါ။လက်တွေပါတော့မှာလက်တွေ။အသားတွေပါ။အခုရှင်းတာ6ပင်က။6ပင်ကရှိရတယ်။အရှိပဲတွေကိုဆိုထောက်ဖက်နောက်တော်တော်မှာပဲ72မှာမှာ။ဒါသူတို့ကလည်းယောက်ျားပဲဆိုယောက်ျားချင်းချင်းကတော့ develop ဖို့တော့ chance ကနေပါတယ်။ကဲအဲ့တော့အခုလိုဘိုးစုဓာတ်ရှယ်လောက်ပေးအတွက်ဆင်းစုချင်းမြင်ပေးပါအောင်။အင်ဂျီကဘာဆိုင်ပို့တာလဲ။အင်ဂျီလား။အင်ဂျီပုံမှန်ဆိုရှင်တော့ air ပို့တယ်။ဩလက်ဆိုင်ပို့တာလား။အဲ့ဆိုတော့အိတ်ဆက်လာ။ဘာဖြစ်လို့လဲဆင်း။ဝါထားပြပောက်ချားလေးပေါ့။အော်ဝယ်ပေးမလို့အော်ဝယ်ပေးပါကြတိနေတယ်တိနေတယ်အဲကြောင့်တော့တခုမှအောင်မကြော်ချင်တာကြတိတော့တိနေတယ်ဒါနဲ့ကြော်လိုက်ရအောင်နော်ကြော်ပေးလိုက်တာပါအမှန်တော့3ခုလောက်ကြော်ချင်တာနော်3ခုလောက်ကြော်ချင်တာနော်ဟာဟာဟာလေလင်းလင်းနဲ့တွဲဖက်အမေမရတော့ကြည့်ဒါပဲကြော်လို့မရဘူးကြော်လို့မရတော့ဘူးဘာကြီးလဲလင်းလင်းကပါပြန်ပြီလင်းလင်းနဲ့တွဲဖက်ယူရတဲ့ကစ်ချင်ထဲမှာတဲ့ဇနီးမောင်နဲ့နှစ်ယောက်တဘောထားတိုက်ဆိုင်မှုတစ်ခုကိုပြပြပြတရုပ်ဆောင်ပေးပါရင်ဟာယာကဲမိုးဆေးစမလေးမမလေးဝိုင်းပြီးတော့ချိန်ကားနေပြီးတော့ရှင်းချိန်ကားနေစားခိုင်းပြီးတင်တာတော့ဘယ်လိုဘယ်လိုခေါ်တာဟမ်ဘယ်လိုခေါ်လဲဆင်းခေါ်တယ်လေဘယ်လိုခေါ်လဲစပေါ့မိမပေါ့ဘေဘီပေါ့နော်နော်ဘေဘီဘေဘီပဲခေါ်လာဘေဘီခေါ်လာအဲ့လိုလိုလဲမနေဘူးဟာလေချိန်ကားတိကျွေးပဲတော်တော့နောက်တက်တော့ဟုတ်လေတဘောတာမတိုက်ဆိုင်ဘူးဆိုတာဘယ်လိုမျိုးอ่ะအဲယူကာစားကတော့ဒိုရီနှစ်ယောက်ကအရင်ချစ်ကြတယ်ပေါ့နောက်ပိုင်းကျတော့ယူကတနေ့ကျော်လောက်ကြတော့သူညညပြန်မလာလို့ပဲဘယ်နဲ့မှအာယာဟင်းချက်နေတဲ့ယူကပြန်လာတဲ့အချိန်မှာအဲယူပြန်လာတော့အဲဝုန်းနေတာပဲလုပ်လိုက်မယ်နောက်ကျလို့အပြန်နောက်ကျလို့ဒိုရီကဒီဘက်တပိုင်းမယ်ချက်ချင်းကိုဆညောထွက်လာလောက်တယ်ကိုကျွန်တော်မြင်လိုက်တာလေသူ့ဟိုလိုခမခင်းတာဆိုတော့လို့ဒါသူ့ချင်းငါသီးတို့ဘာလို့အဲ့လိုပဲလုပ်လိုက်ညအိမ်ပြန်ဒီဘက်နောက်ကျလာ
ไอ้เจ้าน่ะมันแล่มายောက်ล่ะมูเอ้ยมันฮะมูมูจริงฮะมูไล่ป่ะไอ้แท้มาတော့มูไล่ป่ะกูกูมูจริงมูมามามาเลยมาจริงโอ้ไอ้มูมามาบ่เออมูได้บ่เว้ยเนี่ยกูมูตะเกียจซิเนี่ยไล่ไล่เด้อบ่อะแล้วผีซิมามาล่ะตัวเนี้ยเนี่ยมาจริงเนี่ยมาจริงเออกูเนี่ยจ๋าเหรอเยอะเยอะควบอย่างเลยกูอยากคิดว่าตื่นเวลากูจีกูไม่ล่ะตื่นจีนี่มาบลูบัสเนี่ยกูเนี่ยลิมยาใส่ออกมาแกๆๆกูโดนอ่ะหมอคุณน่ะโดนบ่าวคิทเช่นเนี่ยตัวอ่ะคิทเช่นเนี่ยโดนอ่ะบา5 4 3 2 1 action มีบ้าดิเป้ซ่าลูกตาอยู่ว่ะดิตะหญ่าลงป่อมะล่ะอยู่ตรงว่ะเหรอลิอะเมลีบลูบ้าวายลุกปี้บ้ามั้ยฉิปี้บ้ามั้ยบลีบ้ามาลุกเสียอ่ะบลูบ้ากูจ๋าป่อมะล่ะตะหญ่าลงเบ้โตะเวทูนี่แหละไม่ติดเบบี้กูจะดีตะคราวได้ป่ะล่ะเบบี้นี่แหละไม่ป่าวล่ะตอกไล่ดิฮะเบบี้ไอ้หลุมลงป่าเนี่ยเบบี้เอ้ก็ตะดี้อ่ะจริงท้องเนี่ยมาโนล่ะเนี่ยเบบี้ก็ไปตะดี้อ่ะนี่ล่ะเบบี้อ่ะกูอะพอรีลาเปียวมั้ยเนี่ยมันน่ะซอซีไม่ใช่ซอเลยอ่ะเนี่ยแน่ห้องเนี่ยเว้ยอ๋อเบบี้เน่ๆไม่ตอดออกมาเบบี้เอ๊ะฮะญาติตะญาติไม่เปลี่ยนล่ะเบเฟอตั้วเนี่ยล่ะลิ้นแทตุ้งเนี่ยตั้วนี่ล่ะอะล่ะสุดเลยอโจจังฟงเสร็จป่ะล่ะมูเสร็จปุ๊บแล้วฟงอ่ะดิมาลิตะญาติลงไปอีกอ่ะตะกานะมาถ่ายซ่องเนี่ยนี่น้ําไม่เลยปุ๊ล่ะบารู้ซ่องอยู่อ่ะเบบี้ฮะอะเปลี่ยนมาอีกอ่ะมาซุโลลิว่าโก้ก็เปลี่ยนละมาบ่กูเนี่ยหน้าปู่เสียซุโลเบบี้เบ้ใช่อ่ะเปียเบบี้อ่ะชินเนี่ยไม่ป่าได้สกะลงนี่เนี่ยนักคันยาถัดแต่สกะลงชั่วๆเลิโลจม้าเบ้ใช่ที่ยงไปเนี่ยอ่ะมาเลยโหเบบี้เอ้กูบอกหน้าทางไปบ่โอ้ถ้าจะบอกได้นอกทางไปเลยลงมาตีไม่ขันอูเนาะน้องไม่รู้ดอกน้องไม่รู้ดอกเนาะนี่ไอ้บ้าจะแย่เลยพี่น่ะตามจะตายตามๆๆเดี๋ยวมาตายอยู่อะไรเนาะအရင်ကြီးစီရတော့ဒီလိုတည်းပြန်လာကျောင်းဆောင်အရင်ကောင်းပါလေမင်းသားတို့လည်းလာပါအော်တကယ်ဝင်ပြီတကယ်ပါတော့ပဲတကယ်ဝင်ပါလားဟုတ်ကဲ့ဝင်ပါလားပြီပြီဟုတ်တော့ဝင်လာပါခွေပြီပြီတော့တော့တော့နှောက်ချက်တို့ဖြစ်သွားလားဘာဖြစ်ချက်လဲကစုံရကျော်စိတ်သားရင်မကျော်ချင်းကားစိတ်သားရင်မယူချာအမဒါမင်းနဲ့စိတ်မနေနဲ့ဒီမှာကြာလာလိုက်ပြီ။ Okay. ဟုတ်ပါပြီ။ပိုင်းလည်းညာသွားပြီ။ဒီနေ့ကဖြစ်နေလို့။တက်ဆောင်တော့အရင်တော့ scale full ဖြစ်တာ။ဒါလည်းမခိုးရင်လည်းမသိဘူး။ဒါလည်းခိုးရင်လည်း။ဟုတ်ကဲ့ပါ။ချက်ကလုံးပုတ်တယ်။ဒီစေလို့။ Okay. Okay. ဒီနေ့ကဒီနေ့ကတော့အပြည့်အပြည့်ပေါ့နော်။တရုတ်ဆောင်သွားတဲ့ဇနီးမောင်နှံတူဖြစ်ပါတယ်။လက်ခံပြုကုန်ပြီပါ။အရင်တော့လေသူ့မိအောင်ကြည့်ပြီးရည်စည်နေတယ်။ဒီလားပန်လိုက်လို့လည်းမဟုတ်ဘူး။ဟမ်။ကိုလိုမခေါ်နေတာလည်းပဲပြောတာ။ဒီကလည်းပြောသွား။ sex show နေတာဆိုရင်ဘယ်လိုလုပ်ရမှာလဲ။ဒါပေမဲ့ပြီးသေးဝင်ပြီးသေးဦးသေးလို့ဂိမ်းဆော့အောင်ပဲပေါ့နော်။တော်တော်ကြာတာ chemistry မိနေပြီ။ဟုတ်တယ်။ဆိုတော့မသိငါတော့တစ်ခွဲချင်တော့ဒါသူနဲ့ကလည်းခင်တာတော်တော်ကြာပြီနော်။ဒါနော်ဘယ်လို10နှစ်လောက်ရှိပြီနော်။ဟုတ်တယ်။သူဆိုတာအစားတွေကလည်းအဲ့လိုဟိုဘယ်လို gender ခွဲတာမရှိဘူးပေါ့နော်။အဲ့ကြောင့် तू ကဘာပြောဟိုသူနဲ့ဟုတ်ပြောရဆိုရဲတကယ်မစွန့်မိရပေါ့နော်ဟုတ်ကဲ့ဂိမ်းဆိုင်လည်းတူတူပောက်ပါစေတူတူတူတစ်ခွက်လည်းဖြစ်ပါစေနော်ဖြစ်ပါစေဟုတ်ကဲ့သူပောက်တာပြောလို့ကိုကပောက်ချင်သွား